မင်္ဂလာပါကျွန်တော်နာမည်နိုဝါပါကျွန်တော်ကဘယ်ရီဗီပါအဲကျွန်တော်တို့အခုခေတ်ဆိုင်စကေ Lyrical Talk အစီအစဉ်ရရှိနေဖြစ်ပါတယ်အဲတချင်းကကျွန်တော်တို့November 21ရက်နေ့ကထွက်ထားဖြစ်ပါတယ်အဲတချင်းကိုစတဲ့ဖြစ်တာကကြတော့ကျွန်တော်က Music Producing လုပ်လိုက်တယ်ပေါ့နော် Music Producing ကိုကျွန်တော်လုပ်လိုက်တယ်လုပ်ပြီးတော့အဲတချင်းကိုကျွန်တော်အရင်ဆုံးရေးလိုက်တယ်ရေးပြီးတော့ကျွန်တော်အဲရေးထားတဲ့အချမ်း file ကိုအဲ B ကိုကျွန်တော်ပြရတယ်ပေါ့နော်ပြရပြီးတော့ B ရပဲဆက်ပြီးတော့ရေးသွားတာပေါ့ဟုတ်ကဲ့ချင်းလောက်တဲ့အချိန်မှာ record လောက်တဲ့အချိန်မှာအမှတ်တရလေးနေနေဆိုလို့ရှိရင်အဲကျွန်တော် record plan တော့ကိုယ်တိုင်ပဲ record plan တယ်ပေါ့နော်အမှကိုနရက်အတန်ကိုကျွန်တော် record plan တော့ထမားရက်တုန်းကတော့သူက okay ရဲ့အကုန် line တွေအကုန်ပြီးသွားပြီပေါ့ပေ line တွေပါတယ်အကုန်ပြီးသွားပြီတော့ဒါကိုပဲ main ယူမယ်ဆိုပြီးတော့ main ယူလိုက်တယ်ခါနောက်ကျတော့မကြိုက်သေးဘူးဆိုပြီးတော့ပြန်သွင်းတယ်ဥစားအဲ့ဒါလေးကတော့အမှတ်တရရှိခဲ့တာဟုတ်ချင်း record အချိန်ချင်းစာသားနဲ့ပတ်သက်ပြီးတော့အနေအကြိုက်ဆုံးကတော့ကျွန်တော်အဲ့ကျွန်တော်ရေးထားတဲ့အပိုင်းတွေမှာဆိုရင်ကျွန်တော်ဟောပေါ့ How badly you broke my heart can't even say I'm fine ပေါ့နော်အဲ့အဲ့စာသားတွေအကြိုက်ဆုံးကိုကျွန်တော်အဲ့ဒါကကြတော့ကျွန်တော်တို့ကိုကအဆင်ပြေလို့ဟန်ဆောင်လေးရပြင်မယ်တကယ်တော့ကိုတကယ်အဆင်ဒီကောင်းလေးနဲ့ broker ဖြစ်သွားတဲ့အကြောင်းကအဆင်မပြေဘူးဆိုတဲ့အကြောင်းလေးပေါ့နော်အဲ့နာလေးရတော့ကျွန်တော်အကြံစုံပါမယ်ဟုတ်ကျွန်တော်အနေနဲ့ဆိုလို့ရှိရင်ကျွန်တော် past story အဖြစ် past story ကကံတရားကြောင်တာဒုညကြောင်တာဆိုတော့အဲ့ဒါတစ်ခါလေနှစ်ယောက်လမ်းခွဲရဆိုတာကိုရေကြောင်လည်းဖြစ်နိုင်တယ်လို့ကံတရားကြောင်လည်းဖြစ်နိုင်တယ်ဒါကျွန်တော်ထင်တာလေးအဲ့ဒါအကြောင်းလေး damage ဆရာကျွန်တော်အကြံစုံတချင်းအကြောင်းအရာကကြာတော့ကျွန်တော်အဓိကကပုံမှန်ကျွန်တော်လူငယ်တွေတိုင်းမှာပြီအသေးကွဲတဲ့ပုံစံမျိုးပေါ့နော်ဒီဒါမဲ့ကျွန်တော်အသေးကွဲတဲ့ပုံစံကိုကျွန်တော်ကဘယ်လိုပြရမလဲဒီကိုပုံမှန်တမယူကြအသေးကွဲတဲ့မျိုးထဲလူကောင်လေးရဲ့အနေနဲ့ကောင်မလေးရဲ့အနေနဲ့ပြောပြနေတဲ့ပုံစံမျိုးပေါ့နော်ဒီကိုလမ်းခွဲသွားပြီးမှလူပြန်ပြီးတော့ flashback တွေပြန်ဖြစ်ပြီးတော့ပြောပြနေတဲ့ပုံစံမျိုးကိုကျွန်တော်ဒီတင်ရတယ်ပေါ့ chorus ကchorus bike ကရင်လိုမျိုးမင်းသားနေဖို့ရငါပြန်ပြီးတောင်းတနေတော့မှာပေါ့နော်အဲ့ဒါတော့အဓိကဒီ flashback ပုံစံမျိုးပေါ့နော်ကျွန်တော်ဒီကောင်လေးကကောင်မလေးကိုအဲ့လိုမျိုးသတိရနေတယ်သူဒါပေမဲ့သူတို့ original moment တွေကိုပြန်ပြီးသတိရနေတယ်ပြီးတော့နော်အဲ့ဒါလေးကိုပြန်ပြီးတော့လိုချင်နေတဲ့အကြောင်းအရာရေးထားတယ်ပြီးလို့ရှိရင် ain't nobody touch like you love like you and fuck like you ပေါ့နော်အဲ့ဒါကြတော့ကျွန်တော်နည်းနည်း ain't plus လေးနဲ့နည်းနည်းပါသွားတယ်ပေါ့နော်စာသားလေးတွေမှာအဓိကတော့အရင်ဒီလိုမျိုးဒီကောင်မလေးလိုမျိုးနောက်ထပ်ဘယ်သူမှသူအစားထုတ်လို့မရသေးဘူးဆိုတဲ့ပုံစံမျိုးကိုကျွန်တော်အဲ့လိုမျိုးရေးထားတယ်ပေါ့။chorus ကတော့အဓိကကျွန်တော်ပဲရေးထားတာပေါ့နော်။ရေးပြီးတော့B ကလည်းဒီ top chorus ကိုသူပဲဆက်စုလိုက်တယ်ပေါ့နော်။ဆိုတော့ second chorus မှာကျတော့chorus ကတော့အရှင်လိုမျိုးမင်းနန်းနေဘိုးရငါပြန်ပြီးတောင်းတနေတော့မှ ain't nobody touch like you hug like you and love like you ပေါ့နော်။စာသားကအဓိကကျော်တင်ထားတာကတော့ဒီကောင်လေးနဲ့ကောင်မလေးရဲ့ဒီ flashback ပေါ့နော်။ကောင်လေးကကောင်မလေးကိုသတိရနေတယ်သူရဲ့ဒီအရင်တော့ကဒီ moment တွေကိုသူသတိရနေပေါ့နော်။ပြီးလို့ရှိရင်ကောင်မလေးလိုမျိုးသူကောင်မလေးလိုမျိုးသူ့ကိုချစ်ပေးနိုင်မဲ့သူမျိုးသူမတွေးနိုင်သေးဘူးဆိုတဲ့ပုံစံမျိုးပေါ့နော်။အဲ့လိုမျိုးအကြောင်းလေးကျွန်တော်ရေးထားတာပေါ့ဟုတ်။ကျွန်တော်အနေနဲ့ best 2ရောက်သွားပြီနော်။ best 2ကဆိုတော့ Blonde territory ဝင်းနေရအောင်လဲ better ending ကမင်းဆောင်တွေပြီးဆွေးနေရအောင်လဲတဲ့ကိုတဲ့မှာကြတမ်းတာနိုင်တော့ငါမျက်ဖြင့်နိုင်အောင်မလာပါမင်းလည်းသိပါရင်မရှိမှပြေဆုံးမယ်ငါဘွားဒီဘတ်တစ်ခုလုံးကကြတော့ iron ဆရာတိုင်းမယ်ငါတို့ block တွေဆက်ပြီးတော့ဝေးနေရအောင်မလဲပြီးရင်ဒီဝေးသားတွေတိုင်အောင်ဘယ်ချိန်ထိမင်းချောင်းတွေဆက်ပြီးတွေးနေရမှာပြီးရင်တဲ့ကိုတဲ့မှာထားခဲ့လို့မရတော့ငါဘွားတစ်ခုလုံးအဆင်မပြေဘူးဒီကြောင့်ရေးထားတာပေါ့နော်ပြီးတော့ကံတရားချောင်းလာဒုညောင်းချောင်းလာငရောရဝေခဲဆဆင်းရဲအေခဲဒါဆိုတော့လေတခါလေလူတွေကဝေးတာကိုကံတရားကိုပြစ်ဖို့တာလည်းရှိတာပေါ့နှစ်ယောက်ဝေးသွားတဲ့အခါမှာပေါ့အဲ့ဒါလေးကိုကျွန်တော်ထည့်ရေးထားတယ်ကံတရားချောင်းလာဒုညောင်းချောင်းလာဆိုတာလေပြောင်းအပေးဖို့ရဲ့ grade နဲ့နင်ပြောဖို့ရဲ့ချက်လေကျောင်းနေရအားလုံးကခုပဲမလဲနောင်ကျိုးလေးများပြတ်ပြဲခဲငါပေးမှုတဲ့ grade တွေနဲ့နင်ပြောမှုတဲ့ချစ်တဲ့အကြောင်းတွေပေါ့နော်ဒါကအကုန်လုံးချစ်တဲ့အချိန်မှာတော့ grade တွေပေးမှုတယ်လို့မျိုးချစ်တဲ့အကြောင်းတွေအများကြီးပြောမှုတယ်ပေါ့နော်အဲတကယ်ဝေးသွားတဲ့အခါမှာဆိုလို့ရှိရင်ဒါတွေကလည်းပုံမြင်လို့တော့အိမ်မက်လို့နဲ့ဘာမှမသိဆုံးသက်သွားတယ်ပေါ့အဲ့ဒါလေးကိုထည့်ရေးထားတာပါပြီးလို့ရှိရင်ကျွန်တော် pre chorus band ရောက်သွားပြီ pre မှာကျတော့ How badly you broke my heartcan't even say I'm fine and ဒါတော့မင်းကကို blog ဒီဆူဆူအတက်ခွဲသွားတယ်ဒါသူရေးတာလဲဆိုတော့
တော့ဒီကြောင်လေးကိုနော်ဆက်ပြီး Okay first one ကကြတော့ကျွန်တော်ကအဲကောင်လေးကကောင်မလေးကိုသူကဟိုဘယ်လိုပြောမလဲအသေးကွေးပြီသူစကားပြောနေပုံစံမျိုးတော့ရေးထားရတယ်ဗျာ honestly အဓိကက hey နင်ပြောရလား baby ဘယ်စီခုနာလို့ချိန်ဆိုင်နေသက်ဆိုင်သူရှိတဲ့ day night dream ဆိုတော့အာကောင်လေးအဓိကကောင်မလေးကိုပေါ့နော်အရင်ဒီလမ်းခွဲသွားပြီးတော့လမ်းခွဲသွားတဲ့အခါမှာကောင်မလေးအဆင်ပြေလာပေါ့နော်ပြီးလို့ရှိရင်အဲ့ပြီးလို့ရှိရင်ကောင်မလေးကိုသူကလို့ဟိုဘယ်လိုပြောရမလဲတိန်တိုက်လူမျိုးတင်စားလိုက်တယ်ပေါ့တင်စားပြီးတော့သူကောင်မလေးလူမျိုးအဲ့ကောင်မလေးနဲ့ဝေးသွားတဲ့အခါမှာလူဖြစ်နေတဲ့ပုံစံလေးကျွန်တော်ရေးထားတယ်ပြီးတော့ကျွန်တော်ဆက်ပြီးတော့အာကိုယ့်ရဲ့ emotions ဘက်ကိုကျွန်တော်နောက်တစ်ပတ်မှဆက်ရေးထားတယ်ပေါ့နော်ကိုယ့်ရဲ့ emotions ကကြတော့အာစင်ပြေဘူး baby ငါတယောက်တည်းဆွေးငေးမှရင်လေအထီးကျန်မှုများနေနှွေရဲ့ရှိဆိုအဲ့ဒါကကြတော့အဲကောင်လေးကကောင်မလေးနဲ့လက်ခွဲပါတော့ကိုကအစင်ပြေတဲ့အကြောင်းပေါ့နော်ပြီးလို့ရှိရင်ကောင်မလေးနဲ့ဒီဝေးနေအချိန်မှာသူကလိုမျိုးအဲနှွေရသည်ဒီမှာလို့ပူပြင်းသလိုမျိုးပဲကျွန်တော်တို့အဲ့လိုမျိုးအထီးကျန်နေတဲ့အကြောင်းတွေပါကျွန်တော်ရေးထားတယ်ပေါ့ဟုတ်အဲပြီးတော့ကျွန်တော်တို့အဲ့ pre chorus ကတော့ကျွန်တော်ရေးတဲ့ဟာအဲကျွန်တော်ရဲ့အကြိုက်ဆုံး lyrics တွေဖြစ်တယ်ပေါ့နော်အာ how badly you broke my heartcan even say i'm fine so အဲ့ဒါကြတော့ကျွန်တော်ကိုကအဲ့လိုအဆင်ပြေလို့ပြောနေမယ်ကောင်တကယ်တော့ကိုအဆင်မပြေဘူးပေါ့နော်ကောင်မလေးအသေးခွဲကောင်မလေးနဲ့ဝေးဝါးကြအောင်ကိုဘယ်လောက်ဒီအသေးခွဲနေရလဲဆိုတာလေးကိုအဲကောင်မလေးတည်အောင်ရေးထားတဲ့စာသားမျိုးပေါ့ဟုတ်အခုကျွန်တော်တို့နှစ်ယောက်တည်ဆိုထားတဲ့ True Girl I Once Knew ဆိုတဲ့တချင်းကိုကျွန်တော်တို့ဒီ international streaming platform တွေဖြစ်တဲ့ Apple Music, Spotify, Tidal စတဲ့ဒီ platform တွေမှာထောင်းလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ Kiss Sense ရဲ့ Rom Season မှာလည်းလာထောင်းလို့ရပါတယ်ဗျာโอเคကျွန်တော်တို့နောက်ရဲ့ channel တွေဖြစ်တဲ့ Noran နဲ့ Berry V ရဲ့ channel မှာလည်းကျွန်တော်တို့ဒီ Twitter ကအဝန်း News ရဲ့ channel တွေကိုညနေစနေပိုင်းမှာလည်း streaming လုပ်လို့ရပါတယ်